ကျွန်တော်ကဘာမစ်ကိုမိုဘိုင်းလေးနဲ့တင်ရလီတာ i6 ဖြစ်ပါတယ်။ဒီတန်းတင်းဖြစ်ဖို့ဆိုတာတင်ပြီးတဲ့ကိုကိစ္စတော့မဟုတ်ပါဘူး။သူတို့ဘာမစ်ကိုတော့တင်မျိုးပေါ့။ကျွန်တော်တို့ကနေမြင့်တက်ကြမှာမသားကိုအတူတူတစ်ဖက်ခဲ့ကြရတာပါ။ ကျွန်တော်အားလုံးကကတ်မှတူတူနေကြတယ် training ဆိုရင်လည်းအားလုံးကြိုးစားနေတဲ့အတူတူ train ကြရပါတော့။နောက်တော့ကျွန်တော်တို့ကြိုးစား train ကြတယ်ဆိုရင်ကောင်မလေးကြီးကဖုန်းလိုက်တော့ကျွန်တော်တို့ပုံမကင်ပါဘူး။တစ်ခါတလေအတင်းကျုံနေတဲ့ခံမျိုးမှာသဘောထားကွဲလွဲမှုတွေရှိကြတာပေါ့။ ဆရာကြီးရရဖြစ်နေပြန်ကွာရော့ နင်းက ကွာတူတာလေးပို့ရောက်ငါလည်းရန်ဖြစ်နေပါဘူး အဲ့တော့ထုံးမနိုင်တွင်းကြနေမှာပဲစုံအောင်ချင်းချင်းနေဟဲ့လားဘာမှမဖြစ်ထားလိုက်နော်ဟုတ်ပြီလားဟုတ်တယ်ဟုတ်မဟုတ်ဘူးဆိုထားလိုက်ရှော့လိုက်ဘာမှမဖြစ်ချင်းချင်းနေဟဲ့လားငါပဲငါဒီမှာအေးစေးစစ်ကလေးပါလမ်းနေပါရှော့အောင်အင်းဗျာလမ်းရှော့အောင်ရတယ်ဆိုလေဒီခုနားလေးမှာမိုက်တယ်ငါရိုက်ပြီမယ်နော်ဘာပဲကျွန်တော်အားလုံးညီကိုပဲပဲကျွန်တော်အားလုံးကဘယ်လိုအချိန်မှပြရတယ်ဒီလိုလည်းတော့ရှုံးမိမဲ့သူတွေမဟုတ်ပါဘူး ခုလာမယ် MBC ပြပြမတော့ကျွန်တော်အကောင်းဆုံးပြောထားရပါတယ် ကျွန်တော်မှာပုံလုံးနိုင်မလို့လှုပ်ချက်တခုရှိပါ အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့အတင်းသားအားလုံးကပြိုင်ပွဲမတိုင်ခင်ရေးပုံမှန်ချိုးရအောင် မဲရေးချိုးရပါ ကျွန်တော် ဒါမဲ့ရင်မချိုးခင်ဖုန်းကားလေးတွင်းနောက်ဖို့လိုတာပေါ့ အခုတော့ကျွန်တော်တို့အားလုံးကပြန်ပွဲကအကောင်းဆုံးရှင်းမယ်ဖို့အတွက်အဆင်သင့်ဖြစ်နေကြပါပြီ